ဆန်းကတော့အမြဲတမ်းပွင့်ပါလေဒီလိုပါမယ်ဟုတ်လုံးဝမဲ့အချိန်မှာလုတ်တဲ့သဘောပါမယ်ဟုတ်မလဲကြီးသွားတာအရန်ကြိုက်တယ်ကျွန်တော် over စီးသွားတာလည်းကြိုက်တယ်ဒီပြည်တွင်း local လည်းသွားတာကြိုက်တယ်ဖြစ်တယ်ဆိုတော့ဘယ်ဘဲသွားတော့ကျွန်တော်အမတ်တရားတွေကအများကြီးပေါ့နော်ဆိုတော့ကြီးစင်တိုင်းမှာတော့အမတ်တရားရှိပါတယ်ဟုတ်ကြီးထွက်ပြစ်တာကျွန်တော်ဆိုရင်စိတ်ထွက်ပေါက်တစ်ခုလို့ဖြစ်နေရဖြစ်တဲ့အတွက်ဒီတစ်ခေါက်လည်းကျွန်တော်အားတဲ့အချိန်တွေကိုကျွန်တော်ပြီးသွားတဲ့သဘောပါမယ်ပြီးသွားခြင်းရနေလို့ကျွန်တော်အသိပညာတွေဥစ္စာတွေအများကြီးရတယ်ဆိုတော့လေဆိုတော့အဲ့ရနေမပညာကြီးယူရတာပေါ့ဟုတ်ကြိုက်တဲ့သူဆိုတော့လေကျွန်တော်နောက်ကိုကျွန်တော်တကယ်ချင်းကြီးကလည်းကျွန်တော်သွားမဲ့ကြီးတွေလိုက်ခဲ့ပေးကြတယ်ဆိုတော့သူတို့တွေနဲ့အပျော်လေးရိုက်ဖြစ်တဲ့သဘောပါပဲဆိုတော့ချစ်ကြတဲ့အတွက်တော့ပျော်ပါတယ်ဟုတ်ကျွန်တော်တို့မှာကျတော့ဟိုတောင်းတဲ့ကြောက်ဘသူကလီးလုပ်မယ်ဆိုတော့မရှိပါဘူးကျွန်တော်ခီးကွာကြိုက်တဲ့သူဆိုတော့ဘယ်နေရာပဲသွားတော့ကြိုက်တာဖြစ်တဲ့အတွက်ဟိုအားကြီးညိပြောသွားတာမျိုးတော့သိမရှိဘူးပေါ့နော်သွားမယ်ဆိုစကြင်ကောက်ပြီးအကောင့်ထဲပေါ်တာပို့ပြီးတော့ဘယ်ရမှမဆိုစိတ်ပြည့်မယ်ထင်တယ်အဲကြောင့်မို့လို့ဟုတ်ကြီးတော့ဒါတကယ်ချင်းနေပဲသွားဖြစ်တာသွားပါတယ်ဆိုလူဆုံးတငယ်ချင်းတွေတစ်ဖွဲ့တစ်ဖွဲ့ပေါ့နော်ဘယ်အဖွဲ့ပဲဖြစ်ကျွန်တော်သွားတယ်ဟုတ်ဟုတ်မလဲကြီးသွားတာအရန်ကြိုက်တယ်ကျွန်တော် over စီးသွားတာလည်းကြိုက်တယ်ဒီပြည်တွင်း local လည်းသွားတာကြိုက်တယ်ဖြစ်တဲ့ဆိုဘယ်ဘဲသွားတော့ကျွန်တော်အမတ်တရားတွေကအများကြီးပေါ့နော်ဆိုတော့ကြီးစင်တိုင်းမှာတော့အမတ်တရားရှိပါတယ်ဟုတ်ဟုတ်တယ်ကျွန်တော်ကဟိုအဓိကကျွန်တော်အလုပ်အားပြီးဆိုရင်ကြီးသွားတာကြိုက်တယ်လေကြီးသွားတာကြိုက်တယ်ဆိုတော့ကျွန်တော်တို့ကြီးထွက်ပြစ်တာကျွန်တော်တို့စိတ်ထွက်ပေါက်တစ်ခုလို့ဖြစ်နေရဖြစ်တဲ့အတွက်ဒီတစ်ခေါက်လည်းကျွန်တော်အားတဲ့အချိန်တွေကိုကျွန်တော်ကြီးသွားတဲ့သဘောပါပဲဟုတ်ကြည့်သွားခြင်းရနေပြီးတော့ကျွန်တော်အသိပညာတွေဘုဒ္ဓတာတွေအများကြီးရတယ်ဆိုတော့လေဆိုတော့အဲ့ရနေမပညာကြီးယူရတာပေါ့ဟုတ်ကျွန်တော်လားကျွန်တော်ကဟိုလေချက်ကတော့မကြိုက်ဘူးစားရတာပဲကြိုက်တာဆိုတော့ကျွန်တော်ကအဲ့ပြင်ဆင်ရတာကိုတိတ်မကြိုက်ဘူးအဲ့ဒါကျွန်တော် taste တော့မဟုတ်ဘူးခီးထွက်ပြီးတော့အဲ့လိုကြုံတဲ့နေရာမှာအဲ့ data အစားအစာတွေကြိုက်ရတာစားရတာအရင်ကြိုက်တယ်ပေါ့နော်ဆိုတော့စားရတော့အများနဲ့ပွင့်ပါတယ်ဒီလိုပါပဲဟုတ်ဟိုလုံးဝမဲ့အချိန်မှာလုတ်တဲ့သဘောပါပဲဟုတ်လော့တော့နောက်ပြန်ကျွန်တော်ကားလာဖို့ရှိရပါတော့ဇလန်တွေအစ်လာဖို့ရှိရဲဒါမဲ့အစပိုင်းမှာတော့ကျွန်တော်မပါသေးဘူးပေါ့နော်ဆိုတော့ကွက်လက်မရှိဆိုရင်ကားလေးလာဖို့ရှိပါတယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဒါဘလိုကာရက်တာလေးပြင်ရအောင်လဲပေါ့ရန်လိမ်မာတဲ့ကာရက်တာလေးပေါ့ဟုတ်ကဲ့ဟုတ်ကျွန်တော်အရှိမတောင်းရင်မြန်တော့နည်းနည်းစိုးတဲ့ကာရက်တာလေးပေါ့နော်စိုးတဲ့ဆိုတာပရိသတ်တွေလူကြီးရဲ့အမြင်မှာတော့ဒါကအိမ်တော်လေးတစ်ခုပြီးတစ်ခုပြည့်ရဲဆိုတော့မကောင်းတဲ့ကာရက်တာလေးပေါ့နော်ဆိုတော့ဒီဇလန်နဲ့မှပြောတာပါဆိုတော့ဒီအခုနောက်လာမယ့်ကားလေးကကျတော့ကံအမျိုးသမီးတစ်ယောက်ကိုပေါ့နော်တကယ်ကိုရှင်နေမြဖြစ်ပြီးတော့ဘဝလေးလက်ထန်နားလေပြီးရဲ့လူတစ်ယောက်ဆိုတော့အရန်ကိုလိမ်မာတဲ့ character လေးဖြစ်သွားပြီနော်ဆိုတော့အဲ့ဒါကျွန်တော်တို့လည်းအရန်ကိုဟိုရှင်နေဆရာကောင်းတဲ့ character လေးပေါ့နော်ရတာရပြောမယ်ဆိုအဲ့ဒီ character လေးကတန်လာရတာရတဲ့ပုံစံမျိုးပေါ့ဟုတ်စတင်ပြီးပါတယ်ဟုတ်တယ်ဟုတ်အဲ့ကားလေးကလည်းပိုးနဲ့ပဲရိုက်ကြတာဘိုးချပြူနဲ့ပဲဆိုတော့ဘိုးချပြူနဲ့ကတော့တောက်လျှောက်ရိုက်နေတာဆိုတော့အမှတ်ရအများကြီးပါတယ်ရှင်မူလာနေရကျတော့အဲ့ကားရောက်မှဆုံးပြစ်တာဟုတ်တစ်ခါတစ်ခါပဲတိတ်တောင်သူနဲ့တိတ်မတွေ့လိုက်ရအောင်ဟုတ်ဘုတ်ဆိုင်တော့ဘုတ်တရားလူကြီးတွေတောက်တော့ဘုတ်ဆိုင်လူလာပေါ့တောက်ဘုတ်ဆိုင်တော့မဟုတ်၄ဘွန်းလောက်ဆိုင်ပိုင်းမှာတည်တယ်ဟုတ်တယ်ဟုတ်ပြင်မောင်းပြင်မာတော့ရမ်းမိရပဲပြင်မာတော့လူစရာမရှိပါဘူးပုပ်ပုပ်ကိုပြန်ချစ်နေရလေးတက်ပါအဲ့ဒါနဲ့ပဲတနေ့တည်းမပြေးဘူးဟိုမိုင်းတွေ့ကျင်တဲ့ချိန်နဲ့တွေ့ပါမှာတော့ဒါပေမဲ့ဒီရွယ်ကြီးမှလို့ပြောရတာမကောင်းပြန်အောင်လေတွေ့ရခက်နေရမှာညာတွေ့ရခက်နေအဲကျွန်တော်ကတော့ဘလို့ဖြစ်လဲဆိုတော့နောက်ပိုင်းအသက်တစ်နှစ်ကိုကြီးလာလေလေကိုကိုကိုပို့ချစ်လာလေပို့ဖြစ်လာတော့ကိုကိုပို့ပြီးတော့ပို့လာကျင်လာပို့အောင်မြင်ကျင်လာတယ်အဲ့စိတ်တွေများလာတော့အဲ့ဒါကြောင့်ပါဒါပေမဲ့ဟိုစကားစကားကြုံရင်နှုတ်မရဘူးလေပြန်ပါချိန်ချိန်တော့တွေ့လာမှာဒီနေ့တွေ့ရင်လည်းတွေ့မှာမနေ့တွေ့ရင်လည်းတွေ့လာမှာအပွဲထဲမှာလည်းတွေ့ရင်တွေ့သွားနိုင်တာပဲเนาะ